アルゴメンビングラはディニアロディセブン、古さとはじゃめのディセブンじゃろ、かなりの、ディラマシメてね。<いう S 1> に沿って、に沿い、受験まであと三ヶ月だ。この計画に沿って勉強しよう。Okay. に沿って、に沿い、あの、ディアじゃろ、に沿い、そらあらね、に。 story อธิเบยโซ่งพี่တော့ရထူးကြက်လေးอ่ะလေဟိုတနေ့ဟိုတနေ့อ่ะတော့ပြတေး6กรัมมาတော့อ่ะทีละดี6กรัมมาเลยโหลเว้ยลิไอ้โหลမျိုးออกมากว่า नी ओजीदे ရဲ့အောက်မှာ ओजीदू ဆိုတဲ့ဟာရဲ့သုံးပုံသုံးနည်းကို봐ပြတော့မှာလားအခုနီဆိုတဲလဲအလိုပဲနီဆိုတဲရဲ့အောက်မှာစိုးဥဆိုတဲ့ဒီဘက်ပေါ့နော်ဘက်ရဲ့သုံးပုံသုံးနည်းကို봐ပြတော့မယ်နော်အဲ့တော့네အညီဆိုတဲ့အတိတ်ပဲနဲ့တွားပြီးတော့တွားပ ାଇ လဲဆိုရင်ຈະတော့ဒီမှာလိခီဂျွန်းနီနာတုမော်နော်တခုခုကိုဆန့်အနေနဲ့ထားပြီးတော့အဲ့ဒါ네အညီဆိုတဲ့ပုံစံမျိုးလိုไอသင်းတော့ की ပိုတဖက်လူရဲ့ဘယ်လိုပြောလဲတဖက်လူရဲ့လူလားတောင်းတမှုတွေပေါ့နော်အဲ့ဒါတွေရာနေပြီးတော့ကိုက ကိုယ့်ကောသရိုမေအောင်အဲ့ဒါနဲ့အညီဆိုတဲ့ပုံစံမျိုးတွေကိုပြောတဲ့အခါကျရင် तू က noun နဲ့တွဲတယ်။မှတ်ထားဖို့ကကျတော့ तू က knee နဲ့တွဲတာတော်တော်များများကကျတော့အရှိက noun နဲ့လာတယ်ဒီလား။ day 7တုန်းကလည်းလိုပဲလေ။ noun knee ochite အခု day 7ကျတော့လေ noun knee sotte เนาะအလိုလီမှတ်ရဲဆိုလွယ်ပါလေ။ကြည့်ရအောင်ဆက်စာကြောင်းစဖတ်ပြမယ်နော်။နံပါတ်2ကကျတော့ဗာလေဆိုရင်ကျတော့ sen no ni sotte gofun hodo aruku to မီကြီးကဝ ानी ခွန်ငါဒီမှာလမ်းနေအညီလမ်းတမဲ့လမ်းချောင်းလို့ဘါတို့ပြောတဲ့အခါကျရင်ကြတော့တွာလမ်းတစ်ချောင်းလို့ဘာသာပြန်လဲခါကျရင်ပို့လွှဲတယ်။တွာကြတော့အလိုမျိုးကွာလမ်းတို့မြစ်တို့အလိုမျိုးပြောတဲ့အခါကျရင်လဲတုံးနေသီးလား။လမ်းတစ်ချောင်းမြစ်တစ်ချောင်းလို့ပြောခြင်းလဲဆိုရင်ဥမာလမ်းတစ်ချောင်းဆိုရင်လည်းဒီမှာကြတော့အော်ဒါလမ်းတော့မဟုတ်ဘူးနော်။တိချာမဖတ်လိုက်စင်းတို့ဆိုတော့မြည့်ရထားတန်လန်းအဲ့တော့အတူတူတော့အတူတူပဲ။အဲ့တော့စင်းတို့နီဆိုတဲ့ဆိုရင်ကြတော့မြည့်ရထားတန်လန်းတစ်ချောင်း kawani sutte soyon jaro pinle teshau alu myo chaiin di nisute wo tong de. Aro miyat tha tanlan teshau 5 min lau shau layin nya bat ma banchan shi bare. Number 2 juken juken made ato 3 kagesu da. Kono keikaku ni sutte benkyu shiyo. Sami pwe phyo wa naokha tong la be janar de di plan tai me le la chaya ya ao. Number 3 え、高校は高生尊重という教育法制について受験でも面接を実施している。で、高校かな?え、それあたたんちゃうわ。て。高生尊重というからじゃあ、ルテ養や高生それピンコ衣堆庭を礼賛やめそうで、で、びにゃにねに ตัวสามีป่วยส่วนในอินเทอร์วิวอดิฆาထားရဲ့ပေါ့နော်လူတိုင်းရဲ့ပင်ကိုအရေးသိတို့အဓိကကြီးတယ်ဟိုလူရေးဖြီสามีป่วยဆိုတာတဲ့อินเทอร์วิวတွေကိုအဓိကကြီးတယ်တဲ့နံပါတ်၄โทดิโอโกซาเตะวาโอคุโนปลันโนนากะคาระโอคยาคซามาโนโกคิบุนิซุตตะซาโอโอเอราบิตาดาเคมาสဒီခီ తో ကုမနီရဲ့များစွာသောပလန်တွေထဲမှာဧည့်သည်ရည်ဒီဆန်နာเนအညီ တို့ထိုးလှဲတာပေါ့เนาะခྱི་တွားတာကိုရွေးချယ်လို့ရပါတယ်အလိုဂျပန်ဂျာမန်အင်္ဂလိပ်လို့បာလိုက်အ딴နေရတမျိုးတွေဖြစ်ကုန်အဲတော့ဂျာတော့နီးဆိုတဲ့ဆိုတာ ਨੇ အညီဆိုတဲ့အဓိပယ်ဖြစ်ပြီးတော့အောက်ကဆိုဆိုတဲ့ဟာရဲ့အကြောင်းလည်းပြောပြသွားမယ်เนาะတစ်ခာဂျာတော့ကိုခီတိုင်းနီဆွဲလက်တဲ့မိုရှိဝါကေကိုဆိုင်မစဲ့အဲတော့မျောလင်းတဲ့အညီဖြစ်မလာတဲ့အတွက်ကြောင့်မို့လို့တောင်းပန်ပါတယ် ဖြစ်မလာပေးနိုင်တဲ့အတွက်ပေါ့နော်တနည်းအားဖြင့်ကွာသူ့ရဲ့အလိုဆန္ဒကိုတကယ်တမ်းဒီပုံမှာပြောသလိုပေါ့ကွာလူတယောက်ရဲ့တစ်ဖက်လူရဲ့မျုံလင်းချက်နဲ့အညီလို့ပြောကျင်တဲ့အခါကျရင်စိုးဝတော့လို့နော်အဲ့တော့ဂျာတော့သူ့မျုံလင်းချက်တိုင်းကွာဖြစ်မလာပေးနိုင်တဲ့အတွက်မဆွေးဝခဲ့ရဒီမှာဆန့်တော့မှပါလေဥမီโซ ਈ ခုနပြောလို့ဒီလိုဟာမျိုးရိအန်းတော့တာပဲဥမီโซ ਈ အမှန်တကယ်ကကသူကစိုးဆိုပေမဲ့နောင်းနှစ်ကုပ်ကိုပူးကက်လိုက်တဲ့နောင်းနဲ့သူကပူးကက်လိုက်တဲ့အခါကျရင်စိုးကနေပြီးတော့စိုးဖြစ်သွားရသေးလားအဲ့တော့ဥမီโซ ਈ ဆိုရင်ဂျာတော့ ပင်လေပီးဖြစ်သွားတယ်ခါဝါဆို ý ဆိုရင်ကြတော့လေပင်လေပီးဒို့တို့ဆို ý ဆိုရင်ကြလမ်းပီးအဲ့လိုဟာမျိုးရေးသွားမယ်နော်အဲ့တော့ဥမီဆို ý နိုမီချီဝါမီချီဝါဆာရဲတာရဲစတိုရာနီဝါဆာဟမ်ဆာရဲတာရဲစတိုရာ nga နာရန်တေရူအဲ့တော့ကြတော့ဒီပင်လေ

「を巡って」「を巡り」首相の発言を巡って与野党の意見が対立し審議がストップした「を巡って」「巡り」。 အိုမေကူတဲလိုလည်းရတယ်အိုမေကုတိလည်းရတယ်သူကကျတော့ ਨੇ ပသက်ပြီး ਨੇ ပသက်ပြီးလိုပဲလိုက်တယ်အကုန်လုံးရဲ့အတွေ့အကြုံမှာပေါ်လာမှာနိစုီတဲလိုပေါ်လာမှာနော်အဲ့တော့ကျတော့သူရနိစုီတဲနဲ့အိုမေကုတဲနဲ့ဘာကွာလဲဆိုတာကိုပြန်ပြောပြရင်ကျတော့အိုမေကုတဲဆိုတာကျတော့သူကကိစ္စတစ်ခုအပေါ်မှာ လူတွေအရှက်ကြီးရဝိုင်းပြီးတော့ကိုယ့်ရဲ့ထင်မြင်ချက်တွေကိုပြောတယ်။အဲဒီကိစ္စတစ်ခုနဲ့ပတ်သက်ပြီးတော့လူအရှက်ကြီးရကိုယ့်ရဲ့ထင်မြင်ချက်တွေကိုပြောတယ်ဆိုတဲ့ကိစ္စမျိုးကကြီးကျယ်တဲ့ကိစ္စမျိုးတွေမှာအိုမေကူတဲကိုတုံးတာ။ပုံမှန်လိုမျိုးဂျပန်စာနဲ့ပတ်သက်ပြီးဆိုတဲ့ဂျပန်စာဆိုတာကြီးကထင်မြင်ယူဆချက်တွေအများကြီးထွက်တဲ့ကိစ္စမျိုးမဟုတ်ဘူးလေ။အဲ့လိုဟာမျိုးမှာကတော့ပုံမှန်တိုင်းနိဆူရီတဲတုံးတယ်ဆိုပေမဲ့ဒီလိုမျိုးပေါ့ကွာ။အာဘာလို့ပြောရမလဲ။ หลุดออกมาอ่อมาหลุดออกมาဒီကိစ္စတစ်ခုเนี่ยပတ်သက်ပြီးရယ်အလိုဟာမျိုးじゃないလူအများကြီးထင်မြင်ယူဆချက်တွေဝိုင်းပြောတဲ့အခါကျရင်โอเมกุเตโอเมกุဒီနဲ့တုံးတယ်เนาะကြည့်ဖက်ပြသွားပါမယ်သူလဲခုနကဟာတွေလိုပဲဒီเมกุทุဆိုတဲ့บัฟเนี่ยတုံးမုံတုံးနေကိုအောက်มาပြထားပါတယ်เนาะအကြဟာဆိုရင်နံပါတ်1ชูโชโนฮาสุกิโอเมกุเตโยยะโตะ noise แกงาทายริสซึเซ็งกิကสต็อปした နော်ရှူရှိုးဆိုတာဂျာတော့ဝင်ကြီးကျုပ်ရဲ့ဟက်စကင်းဆိုရယ်ဒီဝင်ကြီးကျုပ်ရဲ့ပြောစကားနဲ့ပတ်သက်ပြီးတော့ယောတူတို့ရာတူဆိုတာဂျာတော့ဂျပန်မှာဂျာတော့အထက်လွတ်တော့အောက်လွတ်တော့ရှိရယ်ကွာနှစ်ခုကိုပေါင်းလဲပြောလိုက်ကောယောတူတက်တက်ရာတူတက်တက်ပြောရမယ်နော်ယောရာတူအထက်အောက်လွတ်တော့ရိရဲ့ဒီထိမင်းရီစာချက်တီးက၊၊ဝဲပြားပြီးတော့သူကဆင်ကီဆိုတာဂျာတော့ရှင်ကီရှင်ကီဆိုတာဂျာတော့ဒီဒီဘယ်လိုပြောမလဲဆွန်ရွေးဘွဲကြီးယာပေါ့နော်စတောပူစတာစောပူဖြစ်သွားတယ် นัมเมนเนกะจารุทาฮัสสึซุรุโซเนฮันไซโอะเมกุดีซามะซามะนะอิเค็งกะทาซาเรเตอิรุดิเมียเปียซวาฟิปวาณีเดตะงเนไบลุงเนไบปิหมูเดโปโนอะโรตะงเนตะงเนปิหมูเดดิตะงเนปิหมูเดเนะปัตเตะปิโรอะมโยมโยโดทิมินเจจเดกะทวาปอนิเดนัมมะตงคุนโดโชซึโซวะจิจิโอยาโนะอิซันโวะเมกุโดเคียวไดโนะอาราโซอิโอะเอไกตะโมโนดา ဒီဝတ္ထုတူကဖိဖေးရဲ့အမွေပေါ့နော်အဖေးရဲ့အမွေနဲ့ပတ်သက်ပြီးကြီးကိုနှစ်ယောက်ရိုက်ပြိုင်ဆိုင်မှုကိုရည်စားထားတဲ့အရာနံပါတ်၄ကရှူအေတော့ဒီခုမ écoute et il doit na uasa ga nagasararete nagarete iru အာဆိုတော့အေရဲ့အိမ်တော်ကွဲတာနဲ့ပတ်သက်ပြီးတော့အမျိုးမျိုးသောကလဟာလာတွေကပြောင်းပွားနေတယ်ပေါ့နော် ပြန်နိုင်ရေအဲ့တော့ဒီနေရာမှာစဉ်းစားကြည့်ရဆိုတိမာပါလေးချောင်းလုံးွာကြတော့အနောက်မှာကိစ္စတစ်ရက်ပေါ်မှာ क्वे ပြားခြံလာတဲ့အမြင်မျိုးပြောသွားရနော်အောက်ကမေဂုဒုဆိုတဲ့ဘတ်ကကြတော့တကယ်တမ်းအလေမေနိမေဂုဒဲဆိုတဲ့အပေါ်က grammar ဒါနည်းပသက်ပြမေဂုဒုဆိုတဲ့ဘတ်ကကြတော့ तू ကလှဲ့လှဲ့လေတာတော့လှဲ့ဘယ်လိုရှောက်လေတာတော့အဲ့လိုနေရာကြီးမှာတုံးတာဒီလားအဲ့တော့ तू ကအတိပယ်ကတော့မာဝါဒီယူမာဝါ ပဝန်းချင်ကိုလေပတ်တာလို့အချီကိုချီမွားလို့ဟိုဟိုဒီဒီလေပတ်တာလို့မာဝတ်တဲ့မို့တိုတဲ့ခရလေပတ်ပြီးပြန်လာတာတို့အဲ့လိုလေပတ်တဲ့အကြောင်းလေးကိုမေဂူဒုလို့ပြောတာအဲ့တော့အောက်မှာဖတ်ပြရရင်ဤခဲကိုမေဂူဒုမှချစ်တပတ်တာကိုပြောချင်တော့ကြီးကံကိုပတ်တဲ့လမ်းပေါ့နော်ဘီဂျုစကံကိုမေဂူဒုဆိုအပ်ဒီအမှုပညာပြတိုင်းကိုပတ်တဲ့ခရီးပေါ့ခိဆဲဆုမေဂူဒု။ယာတိဥတုတွေကလှည့်ပတ်နေရဟုတ်တယ်မလား။ခိဆဲစကမေဂူဒု カラから出た血清は先進をめぐって再びビセに戻ってくるクマリパイオジェニアドロベアロなんろンはンビロトワリエトエイリアダゴロンレパビロなウでジェイなろンダなろアロンビアンライアロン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 びロンアロンアロンアロン 青やオレンジといった鮮やかな色が流行している。オ okay. ッケー。といったといったそらからさたぴん。と、とこくの नमूना べだり。今医てたけど、さとやばね、とどべ。とこくの नमूना べで、足もナンとこくしいやこ。あいナンさたぴん。あいナンのはမျိုးりそうびょせぴょ、あまいで応募までピンにんのこ。で、昵かろり。昵か、え、昵かろスカートと、スカートとあるမျိုး、スカートとさたぴん、あるファッションねや。 ကြည်ပရန်စီပန်းစားလာမယ်အဲ့လိုဟာမျိုးတကုတ်ကိုနမူနာပေးပြီးအစတပြင်းဆိုတဲ့ပုံစံမျိုးနဲ့တွားရပေါ့နော်အဲ့တော့နံပါတ်1ခိုးတိုရှင်နနာဆိုဟာအာအိုရအိုရန်ဂျီတို့いった鮮やかな色が流行しているဒီနှစ်တွေရာဒီရာတရောအပြာတို့လိမော်တို့အစတပြင်းအစတပြင်းဆိုတာဂျာတို့ဘယ်လိုပြောမလဲပေါ်လွင်နေပေါ့နော်ပေါ်လွင်နေအောင်နေရရေပန်းစားနေတယ် カこ,の理由この学生にはペトナムやインドネシアといった東南アジアからの留学生が

こうやってね、似てね、似や。ね、似やへ到着さん、さ、てピン、さ、や、雑談にやるばれ。名前霊オストラリアはクワラやカンガルーといった珍しい動物がたくさんいる。オーストラリアそうだからね、コアラ。コアラや結まもてい場合。コアラば。て。てけれなんか1မျိုးさ、1မျိုးかな。結まもらもして言いたべ、ジャパンの方もましれ。あ、じゃあろオーストラリアま、コアラとカンガルーはろてばれ、こうはり。ばれ、たばいか。 바이바이강사타핀네메즈라시산제레드라이산리리아야시이데게야소인디니에그람마자로아시나쿠바네네뽕잔뽕잔신나바아디베야로마신니소데니소이소레에라네아니소레그람마오메쿠테토쿠쿠네빠따비티미뉴사제티오뵤레에카토이타사타핀우파마베진네에카디그람마동묘오뵤게라피빠레게야소인데에이자이뱌엔트위바메바이바이